Telegram သုံးပြုသူတွေအတွက် Telegram မှာ block လုပ်နည်းနဲ့ unblock လုပ်တဲ့နည်းလမ်းတွေကိုပြောပြပေးသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီ Telegram နဲ့ရောက်ပြီဆိုရင်ဒီမှာ menu လေးရှိမယ်။ menu လေးကိုသွားလိုက်မယ်။ menu လေးရောက်ပြီဆိုရင်ဒီမှာ setting နဲ့ကိုဆက်သွားပါ။ setting နဲ့ရောက်ပြီဆိုရင်ကျွန်တော်တို့ဒီမှာ privacy and security ဆိုတာရှိပါတယ်။ privacy and security ထဲမှာကျွန်တော်တို့ဒီမှာ block user ဆိုတာရှိပါတယ်။ block user တွေကိုသွားလိုက်မယ်။ပြီးတော့ရင်လက်ရှိဒီမှာတော့ကျွန်တော်တို့ block ထားတာမရှိသေးတဲ့အတွက်ဒီမှာဘာမှတော့တွေ့ရအောင်မှာမဟုတ်ဘူး။ကိုက user အသစ်တွေ block လုပ်မှာဖြစ်တဲ့အတွက်ဒီအပေါ်မှာ block user ဆိုတာလေးရှိပါတယ်။အဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါ။ဒါဆိုရင်ကိုနဲ့ Telegram မှာပြောထားတဲ့ဒီ chat တွေရှိမယ်ကို follow လုပ်ထားတဲ့ channel တွေရှိမယ် join ထားတဲ့ channel တွေရှိမယ်ပေါ့နော်။နောက်ဒီ contact တွေမှာကိုရဲ့ဒီ Telegram contact ထဲကလူတွေရှိမယ်။အဲ့ဒီအမှာကို block လုပ်ချင်တဲ့လူတော်မှာတစ်ချက်နှိပ်လိုက်ပါ။ပြီးရင်ကျွန်တော်ဒီမှာ block user ကိုနှိပ်လိုက်။ Okay ဒါဆိုရင်သူကဒီမှာ block လက်ထဲကိုရောက်လာလိုက်မယ်။အဲ့ဒီတိုင်းပဲနောက်ထပ်ကိုကထပ်ပြီးတော့ block မဲ့သူတွေရှိနေတယ်ဆိုရင်ထပ်ပြီးတော့ကျွန်တော်ဒီမှာသွားပြီးတော့ခုလိုမျိုး block ပေးလို့ရတယ်။ပြီးရင် channel တွေကို block ထားခြင်းနဲ့ဆိုရင်လည်းဒီမှာ block user နဲ့သွားပြီးတော့ဒီမှာကျွန်တော်တို့ block user ကိုနှိပ်ပေးလို့ရပါတယ်။အဲ့တော့ဒီနည်းလမ်းလေးတိုင်းပဲဒါကျွန်တော်တို့ Telegram မှာ block ခြင်းတဲ့သူတွေရှိရဆိုရင်ဒီတိုင်းသွားပြီးတော့ block လို့ရပါတယ်။တကယ်လို့ဒီကောင်တွေကိုကျွန်တော်တို့က block လုပ်ထားတဲ့လူတွေကိုပြန်ပြီးတော့ unblock လုပ်ခြင်းနဲ့ block ပြန်ဖြုတ်ခြင်းနဲ့ဆိုရင်လည်းခုတိုင်းပဲကျွန်တော်တို့ဒီ Telegram နဲ့ဝင်မယ် menu ထဲကိုသွားမယ်ဒီ setting ထဲကိုသွားမယ်ပြီးရင်ဒီမှာ privacy ရဲ့ security ကိုဝင်လိုက်မယ်အဲ့မှာကျွန်တော်တို့ grant နေရလို့ပဲ block user ဆိုတာရှိရပြီးရင်သူ့ပေါ်မှာတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ block ထားသမျှလူတွေဒီမှာအားလုံးပြန်တွေ့ရလိမ့်မယ်အဲ့ဒီမှာကို unblock လုပ်ချင်တဲ့လူရဲ့ဘေးအားဒီမှာကျွန်တော်တို့အဆက်လေး30ရှိရသူ့နှိပ်မယ်ပြီးရင်ဒီမှာ unblock user နှုတ်ပေးလိုက်မယ်အဲ့ဒီတိုင်းပဲကျွန်တော်တို့ဒီဟာတွေကိုဒါ unblock နှုတ်ပေးလို့ရပါတယ်ဆိုရင်ဒါကျွန်တော်အားလုံးကို unblock လုပ်လိုက်ပါပြီโอเคပါအဲ့တော့ဒီနည်းလမ်းလေးကတော့ဒါ Telegram မှာ block လုပ်ချင်တဲ့လူတွေ unblock လုပ်ချင်တဲ့လူတွေအတွက်ဒီနည်းလမ်းလေးတိုင်းအလွယ်တကူလှုပ်ဆောင်လို့ရပါတယ်